ရခိုင်ပြည်နယ်မှာကိုယ့်ရဲ့အတွင်းမှာအတည်ပြုလူနာကတော့92ယောက်အထိကိုရှိလာနေပါတယ်ဒီသတင်းကိုတင်းတင်းစောကပေးပို့ထားပါတယ်ရှင် ဩဂတ်လ26ရက်နေ့ကနေ22ရက်နေ့မနက်ပိုင်းထိရခိုင်ပြည်နယ်အတွင်းမှာကိုဗစ်-19ပြုလူနာကတော့92ယောက်အထိတွေ့ထားရပါတယ်အဲ့ဒီထဲမှာရောဂါပိုး96ခံရတဲ့ကျန်းမာရေးဝန်ထမ်းကတော့16ယောက်အထိရှိနေပါတယ်အဲ့ဒီဆက်ခွနအူမှာနားနှာခေါင်းလေချောင်းကဆရာဝန်ကြီးတဦးနဲ့သူနာပြုကျန်းမာရေးဝန်ထမ်းစုစုပေါင်း12ဦးပါဝင်နေတာဖြစ်ပါတယ် ကျမိုင်နဲ့အားကြောင့်ကြီးဌာနရဲ့ဩဂတ်လ28ရက်နေ့ညပိုင်းထုတ်ပြန်ချက်မှာကိုဗစ်-19ဒီပြုလူနာအသက်6ဦးရှေလုထုတ်ပြန်ထားပါတယ်အဲ့ဒီ6ဦးထဲက9ဦးကတော့96ကြီးများတဲ့သူတွေကိုစစ်ဆေးထားတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီလူတွေကတော့ကျမိုင်ရေဝန်ထမ်းတွေဖြစ်ပြီးလူနာနံပါတ်00952ကနေ00963ထိရှိနေတာဖြစ်ပါတယ်နောက်ထပ်လူနာ450ကတော့စောင့်ကြည့်လူနာဖြစ်ထားတဲ
ဒီနေ့ကျမတို့ရဲ့ဝန်ထမ်းတွေကတော့ဆေးဥမာလုံးလုံးနေတဲ့ဝန်ထမ်းတွေဖြစ်ပြီးသူတို့ကိုစစ်စစ်ပေးဖို့ပြောရတာကနေစစ်ဆေးရတာနေပြီးတော့အတည်ပြုနာဖြစ်လာတာလို့ပြည်내ကျမ်းမာရေးဦးစီးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးကပြောဆိုထားပါဗျာ ဆေးဥမာလုံးလုံးနေတဲ့ကျမတွေကတော့ဟိုသူတို့ကကိုကိုစစ်စစ်နဲ့ဆိုလို့ဆက်လိုက်တာလေအဲ့ဟိုပေါ်ဆက်တွေ့တာနော်မနေ့ကအထိကပ်ပွန်နေရောလို့ရှိတာပေါ့နော်ကျမိုင်နဲ့အားသာဝန်ကြီးဌာနရဲ့ဩဂတ်စ်လ 24日夜မှာအတည်ပြုလူနာ3996ကတန်ဃာတော်တစ်ပါးဖြစ်ပြီးသူကတဆင့်96ခန့်ရတဲ့တန်ဃာတော်၄ပါးလဲဒီနေ့မနက်ပိုင်းမှာအတည်ပြုလူနာဖြစ်လာခဲ့ပါတယ်လူနာနံပါတ် 463ခန့်ရတဲ့တန်ဃာတော်၄ပါးလဲဒီနေ့မနက်ပိုင်းမှာအတည်ပြုလူနာဖြစ်လာခဲ့ပါတယ်လူနာနံပါတ် 463ခန့်ရတဲ့တန်ဃာတော်၄ပါးလဲဒီနေ့မနက်ပိုင်းမှာအတည်ပြုလူနာဖြစ်လာခဲ့ပါတယ်ရခိုင်ပြည်နယ်အတွင်းမှာတော့ COVID-19ပြည်တွင်းကူးစက်မှုအနေနဲ့6ရက်တာကာလအတွင်းမှာစစ်တွေမြို့မှာ69ခုနှစ်ယောက်မြောက်ဦးမြို့မှာ3ယောက်နဲ့တန်တန်းမြို့မှာ2ယောက်ရှိနေတာပါ အဲ့ဒီအတည်ပြုလူနာတွေကနေဆက်ဆက်ထိထိထားတဲ့သူတွေကိုကွာရန်တီးလုပ်ထားရတဲ့သူရေးရွက်ကတော့400ကျော်ရှိနေပြီဖြစ်ပါတယ်မြန်မာနိုင်ငံအတွင်းမှာတော့ COVID-19အကြီးပြုလူနာစုစုပေါင်း463ယောက်ရှိနေပါပြီအဲ့ဒီထဲကသေဆုံးသွားတဲ့သူ6ယောက်နဲ့ရောဂါပိုးပြန်လည်သက်သာလာတဲ့သူကတော့342ယောက်ရှိနေပါတယ် ကျမိုင်နဲ့အားသာဝန်ကြီးဌာနကတော့ရခိုင်ပြည်နယ်စစ်တွေမြို့မှာကူးစက်နေတဲ့ကိုဗစ်-19ဗိုင်းရပ်စ်ပိုးဟာမျိုးဥပိစာပြောင်းလဲလာတဲ့ဗိုင်းရပ်စ်ပိုးဖြစ်နိုင်တယ်လို့သတ်မှတ်ထားပါတယ်။ဒါကြောင့်မို့လို့ဒီဗိုင်းရပ်စ်ပိုးကိုစစ်ဆေးပြီးတော့ဖြေရှာဖို့ထုတ်သွားမယ်လို့လည်းထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။ဒါကြောင့်မို့လို့ပြည်သူတွေအနေနဲ့ကိုဗစ်-19ကာကွယ်ရေးနဲ့